မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ17ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်ပြည်ဦးလေမြို့သိမ်းတိုက်ပွဲစတင်တော့မှာဖြစ်တဲ့အတွက်စစ်ရှုံးကောင်စီရဲ့တပ်တိုင်းဝိုင်းတွေအနေနဲ့ပြည်သူတွေနဲ့ပူးပေါင်းကြဖို့မြို့ခံပါကဖတွေကသတိပေးလိုက်ပါတယ်ရှင်စစ်ရှုံးကောင်စီတပ်ကအတင်းအကျပ်စစ်မှုထမ်းခိုင်းနေတဲ့အချိန်ဖြစ်တဲ့အတွက်ဖမ်းမိမြန်မာပြန်ပို့ရေးထိုင်းအာဏာပိုင်တွေလူအခွင့်ရေးအရာသတိထားဖို့လိုတယ်လို့ KNU ကပြောလိုက်ပါတယ်မြင်းကြံမြို့နယ်ဘက်ကတိုက်ပွဲတွေမှာစစ်ရှုံးကောင်စီဘက်ကတအူးသေဆုံးပြီးလက်နက်တလက်နဲ့ခဲယမ်းများသိမ်းဆီးရရှိပါတယ်။နေပြည်တော်တက်ကုံမြို့နယ်မှာရုတ်တရက်ရေကြီးတဲ့အတွက်ပြည်သူများပိတ်မိနေပြီးကယ်ဆယ်ရေးအရေးပေါ်လိုအပ်နေပါတယ်။ဒီသတင်းတွေနဲ့တူဒီကနေ့နေ့လယ်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းပြည်ဦးလေမြို့ကိုစစ်ရှုံးကောင်စီကအသေးအတန်ခုခံနေပြီးလက်နက်ကြီးပစ်ကူပေးနေပေမဲ့မကြခင်မြို့သိမ်းတိုက်ပွဲတွေစတင်တော့မယ်လို့မြို့ကံပကဖအဖွဲ့ကအတိပေးလိုက်ပါတယ်။မကြမီမြို့သိမ်းတိုက်ပွဲတွေစတင်တော့မှာဖြစ်တဲ့အတွက်စစ်ရှုံးကောင်စီတပ်အတိုင်းဝိုင်းတွေညှိနှိုင်းပူးပေါင်းကြဖို့ပြည်ဦးလေမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကမနေ့ညပိုင်းကသူတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာကြိုတင်တတိပေးထားပါတယ်။လက်ရှိမှာပြည်ဦးလေနယ်နီးစပ်ဆုံးဖြစ်တဲ့ရှမ်းမြောင်၊နောင်ချိုတောင်ခမ်းရွာတွေအတွင်းတိုက်ပွဲတွေပြင်းထန်နေပြီးတအံအမျိုးသားလူမျိုးရေးတပ်မတော်CNN တွေကဆက်လက်ထိုးစစ်ဆင်လျက်ရှိနေပါတယ်။တောင်ခမ်းကျေးရွာမှာတိုက်ပွဲရက်ရှည်လာပြီးထိခိုက်သေဆုံးမှုတွေရှိနေတဲ့အတွက်စစ်ရှုံးကောင်စီအရာရှိတွေကအတန်ကြာရနေရာတွေမှန်သမျှကိုပစ်ခတ်တိုက်ခိုက်ခိုင်းနေပြီးအချင်းချင်းမိုင်းယွင်းပစ်ခတ်မိရင်လည်းနောက်မှရှင်းလိမ့်မယ်ဆိုပြီးအမိတ်တွေထုတ်ရတဲ့အထိစစ်ကောင်စီဘက်ကတပ်စခန်းတွေပာသွားမှာကိုစိုးရိမ်ထိတ်လန့်လျက်ရှိကြောင်းတပ်သတင်းရင်းမြစ်ကသိရပါတယ်။တောင်ခမ်းကျေးရွာတိုက်ပွဲမှာစစ်ရှုံးကောင်စီကတနေ့ကိုဘုံအလုံးရေရာချီအုံပြုပြီးကျဲချတိုက်ခတ်လျက်ရှိနေပါတယ်။တောင်ခမ်းရှိစစ်ရှုံးကောင်စီရဲ့လက်နက်ကြီးဗျူဟာကုန်းဟာပြည်ဦးလေမြို့ကိုကာကွယ်ထားရာမှာအရေးပါတဲ့စခန်းတစ်ခုဖြစ်တဲ့အတွက်အဲ့ဒီဗျူဟာကုန်းတော်လန်ရေးတပ်ဖွဲ့တွေထံကြားရောက်ရင်ပြည်ဦးလေမြို့ကိုတော်လန်ရေးအဖွဲ့တွေကအလဲတကူသိမ်းပိုင်နိုင်ကြောင်းစစ်တပ်အရာရှိ CDN ဗိုလ်ကြီးတဦးကတုံ့တက်ပြောဆိုထားပါတယ်။ TNN တွေတပ်တွေကတောင်ခမ်းရွာမှာရှိတဲ့အမြောက်တက်ရင်အမတ906နဲ့အမတ406တို့ကိုတိမ့်ပိုက်ထားပြီးအမတ354နဲ့အမြောက်စစ်စင်ရေးကုကဲမူဌာနချုပ်မဆခ902တို့ကိုရရှိရန်ဆက်လက်တိုက်ခိုက်နေတာဖြစ်တယ်လို့ TNN တွေကထုတ်ပြန်ထားပါတယ်။တောင်ခမ်းပြည်ပါနဲ့အမြောက်တပ်တွေကြာရင်စစ်ရှုံးကောင်စီရဲ့ပြင်ဦးလွင်တာစီကြောက်ဆယ်နယ်တွေအထိစစ်စင်ရေးရရှိလာပြီးတော်လန်ရေးတပ်တွေကအတာကြီးရွာသားမှကိုစစ်ရှုံးကောင်စီဘက်ကအထူးစိုးရိမ်လျက်ရှိကြောင်းသိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ရှုံးကောင်စီကအတင်းအကျပ်စုဆောင်ခိုင်းပြီးစစ်မှုထမ်းခိုင်းနေတဲ့အတွက်ထိုင်းအာဏာပိုင်တွေအနေနဲ့ဖမ်းမိမြန်မာလုပ်သားတွေကိုစစ်ကောင်စီထံပြန်အံ့နာနဲ့လုပ်ရက်အပေါ်သတိထားရန်လိုအပ်ကြောင်းကရင်အမျိုးသားအစည်းအရုံး KNU ဒဝဲခရိုင်အတွင်းရေးမှူးဗဒိုစောအင်နာကပြောပါတယ်။ယခုစက်တင်ဘာလပထမအပတ်အတွင်းထိုင်းရဲတွေဖမ်းမိထားတဲ့မြန်မာလုပ်သားတွေကိုစစ်ကောင်စီထံအနှံခဲရာစုစုပေါင်း28ဦးကိုစစ်ကောင်စီကအတင်းအကျပ်စစ်မှုထမ်းခိုင်းရန်ကြိုးပမ်းနေပါတယ်။တို့ရရင်အဆိုပါလူငယ်28ဦးကစစ်ကောင်စီအဖွဲ့ဝင်2ဦးကိုတပ်ဖြတ်ပြီး KNU တဝဲခရိုင်တပ်မဟာ၄ရှိကရင်အမျိုးသားကာကွယ်ရေးတပ် KMDO တပ်ရင်းခွန်တပ်ခွဲ9000ကိုတွားရောက်ခိုးလုံခဲ့ပါတယ်။ဖြစ်စဉ်ကလူ28ယောက်သူတို့ကထိုင်းကိုအလုတ်သွားလုတ်တယ်။အလုတ်သွားလုတ်တဲ့အချိန်မှာထိုင်းရဲတွေကဖမ်းမိပြီးတော့မြန်မာပြည်ကိုပြန်ပို့တာပေါ့။ဒါပေမဲ့အခြားလဲပါတာပေါ့။ပို့တဲ့နောက်ပိုင်းမှာစကားစတွေလက်ထဲပြန်ရောက်သွားတယ်။ဗမာပြည်ထဲပြန်ရောက်သွားတော့ကော့တောင်းမှလားမသိဘူး။သူတို့က4-5စီးထွက်လာတယ်။အဲ့ဒီတိုင်းပဟိုစက်နစ်ကိုပို့ဖို့စစ်သားလုတ်ခိုင်းဖို့နော်။အဲ့ဒီထွက်လာတဲ့4-5စီးမှာ4စီးက29ယောက်ပါတယ်။သူတို့အဖွဲ့ပေါ့နော်။29ယောက်ပါတဲ့4စီးထဲမှာစစ်သား2ယောက်လိုက်လာတယ်။အဲ့ဒီလေထဲမှာသူတို့ကဒီစစ်သားစီကတနက်လှုပ်ပြီးစကားဆတွေကိုတပ်ပစ်လိုက်ပြီးထွက်ပြေးသွားတယ်။ပြီးတော့ကျွန်တော်တို့တက်ရင်ခွန်တက်ခွဲ9ထဲကိုရောက်လာတာပေါ့နော်လို့ဗဒိုစောအင်နာကပြောပါတယ်။ KMDO တက်ရင်ခွန်တက်ခွဲ9တို့ရောက်လာသူ28ဦးအနက်အများစုကတော်လန်ရေးတွင်ပါဝင်လိုပြီးတချို့ကတော့အိမ်ပြန်လိုတယ်ဟုပြောကြောင်း၎င်းကရှင်းပြပါတယ်။ထိုင်းနိုင်ငံဘက်ကဖမ်းမိတဲ့မြန်မာလုပ်သားတွေကိုယခုကဲ့သို့စစ်ကောင်စီလက်တွင်အနှံ့မှုနဲ့ပတ်သက်ပြီးသဘောထားမေးမြန်းရာဗဒိုစောအင်နာက
ထိုင်းနိုင်ငံအနေနဲ့တရားမဝင်အလုပ်သမားတွေကိုဖမ်းတဲ့လှုပ်ဆောင်မှုက၎င်းတို့ရဲ့ဥပဒေအတိုင်းလှုပ်ဆောင်ခြင်းဖြစ်ကြောင်းသို့သောလူမှုရေးအရလူအခွင့်ရေးရှုထောင့်အရလှုပ်တင်ကြောင်းပြောပြထားပါတယ်လက်ရှိမှာထိုင်းအာဏာပိုင်တွေကစီမံချက်အရတရားမဝင်လှုပ်သားတွေကိုစစ်ဆေးဖမ်းဆီးမှုပြုလုပ်နေရာမြန်မာလှုပ်သမားအများအပြားဖမ်းဆီးခံနေရပါတယ်ထိုင်းမြန်မာနယ်စပ်ဖြစ်တဲ့မဲဆောက်မြို့မှာလည်းထိုင်းအာဏာပိုင်တွေကစစ်ဆေးဖမ်းဆီးမှုများနှိမ့်စင်ပြုလုပ်နေရာမြန်မာလှုပ်သမားတွေဖမ်းဆီးခံနေရပါတယ်မန္တလေးတိုင်းနဲ့ကတင်းနဲ့ဆက်ချင်ပါတယ်မန္တလေးတိုင်းငင်းကြံမြို့နယ်တွင်စစ်ရှုံးကောင်းစီစစ်ကြောင်းထိုးလာခြင်းတိုက်ခိုက်မှုဖြစ်ပွားခဲ့ရာစစ်သားတအူးတေဆုံးပြီးလက်နက်တလက်နဲ့ခဲယမ်းများသိမ်းဆီးရရှိကြောင်းငင်းကြံ Blood Tiger က MBT မှာဗိုလ်မိုက်ခဲကပြောပါတယ်စက်တင်ဘာလ9ရက်နေ့ည17နာရီအချိန်စတေမာလာ10ရက်နနက်9နာရီအချိန်တွင်စစ်တပ်စစ်ကြောင်းကမြင်းကြံမြို့နယ်မြောက်ဘက်အချမ်းမှာရှိတဲ့မြင်းကြံ Blood Tiger က MBD တပ်ဖွဲ့ရဲ့စစ်ကြောင်း1နယ်မြေတွင်စုစုပေါင်း2ကြိမ်ဝင်ရောက်ချင်းကပ်၍အလစ်အငိုက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းတော်လန်ရေးရဲဘော်တွေနဲ့မဟာမိတ်တပ်တွေကပြန်လည်ပစ်ခတ်ခဲ့ကြောင်းသိရှိရပါတယ်ထို့နောက်စစ်တပ်စစ်ကြောင်းကထပ်မံထိုးစစ်ဆင်လာရာတော်လန်ရေးအဖွဲ့တွေရဲ့တိုက်မိုင်းတွေထိပြီးစစ်ရှုံးကောင်စီတပ်သားတဦးသေဆုံးပြီးထိခိုက်မှုအချို့ရှိခဲ့ကြောင်းစစ်တပ်စစ်ကြောင်းမှပြန်လည်ဆုတ်ခွာသွားတယ်လို့ဆိုပါတယ်ထို့နောက်စစ်တပ်စစ်ကြောင်းကထပ်မံထိုးစစ်ဆင်လာရာတော်လန်ရေးတပ်ဖွဲ့တွေရဲ့တိုက်မိုင်းထိခိုက်၍စစ်ရှုံးကောင်စီတပ်သားတဦးသေဆုံးပြီးထိခိုက်မှုအချို့ရှိခဲ့ကြောင်းစစ်တပ်စစ်ကြောင်းမှပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်အဲ့ဒီနောက် MBD တပ်ဖွဲ့နဲ့ညီနောင်မဟာမိတ်တွေကနယ်မြေရှင်းလင်းရေးပြုလုပ်ခဲ့ရာ G3 တနတ်တလက်နဲ့7.62G 12တောက်တင်းစီရရှိခဲ့တယ်လို့သိရပါတယ်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့နေပြည်တော်တက်ကုံမြို့နယ်တွင်မိုးသည်းထန်စွာရွာသွန်းခြင်းနဲ့ဆယ်ရေလွတ်ချင်းတို့ကြောင့်ရုတ်တရက်ရေကြီးပြီးပြည်သူများပိတ်မိနေကာကယ်ဆယ်ရေးအရေးပေါ်လိုအပ်နေကြောင်းဒေသပြည်သူများကဆိုပါတယ်ယနေ့နနက်ပိုင်းမှာမုံချောင်းဆယ်မှာရေလွတ်ချခြင်းမိုးသည်းထန်စွာရွာသွန်းခြင်းတောင်ကျချောင်းရေများကြောင့်ရုတ်တရက်ရေများမြင့်တက်လာပြီးရေကြီးမှုများဖြစ်ပေါ်နေကြောင်းရေစည်းတန်တဖြင့်လက်ပံကုန်းကျေးရွာမှနွားများမျောပါကြောင်းလက်ရှိတွင်ရွာပေါင်း9ရွာထပ်မနေအကူအညီလိုအပ်နေကြောင်းဒေသခံပြည်သူတွေကဆိုပါတယ်လက်ရှိမှာပြည်သူတွေပိတ်မိနေတာကရှောက်ကုန်းရွာလက်ပံကုန်းရွာအောင်မြေရွာရွာတစ်ရွာလောင်တင်ခါရွာရွေးစုကျေးရွာမှာပါမုံချောင်းဆယ်ကိုကြိုတင်အသည့်မပေးဘဲရေလွတ်ချတာလက်ပံကုန်းရွာနွားတွေလည်းပါကုန်တယ်ကယ်ဆယ်ရေးလို့ရမှာကလည်းဆယ်ရီလွတ်တာနဲ့ရေတန်းတက်တဲ့လက်ပံကုန်းရွာအောင်မြေရွာနဲ့ရှောက်ကုန်းရွာမှာပါလို့လက်ပံကုန်းကျေးရွာကရက်ကြီးပရာဟိတခေါင်းဆောင်တဦးကပြောဆိုထားပါတယ်ရှင်ဒီကနေ့နေ့လယ်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှဖျားစမ်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်
Tola bongenjirne naga kitisi Seita swa atuni choza pechoni Pere bira su atwe atetui pisemi Tawi kuzi tenyo echami Sara kuhi pema taura letwe ni Yeye tui tau pipi teti tisani Jendu ana yumya trimo mikeni ยินดีเนี่ยเสร็จแค่ทีนี้ยอมจริงๆบามาทีที่ลูกก็ไม่ได้ออนเซตตี้ไปเวไรเลยได้ใครไหนอย่างนี้มารออากูมารอเมยยอมจริงๆยอมจริงๆบามาที Hey!